ာဒီကတော့89မိုင်5ဖလုံးမှာရှိရပေါ့เนาะအဝါရောင်ပရဟိတအသင်းမှာပေါ့เนาะဒီကလေးတွေမိဘမဲ့ကလေးတွေအရပေါင်း200ကျော်ရှိရတချို့ကလေးတွေဆိုရင်ပေါ့နတ်ဆန်ဖက်ကစစ်ပေးရှောင်းကလေးတွေကိုပေါ့เนาะနန်းခင်တို့အနေနဲ့ Miss Myanmar Charity Group ကနေပြီးတော့ဒီကလေးတွေဒီမှာမင်းကလေးတွေလည်းရှိတယ်ဟိုကလေးတွေမှာပေါ့เนาะတချို့တွေကမိဘမဲ့ဟိုမွေးကင်းစားကလေးတွေရှိတယ်သူတို့ပေါ့เนาะလာရောက်ပြီးတော့ကူညီတာပါရှင်ကလေးတွေကိုအခုလိုမျိုးမြင်တွေ့ရအတွက်ကျွန်တော်တို့စိတ်တော့မကောင်းပါဘူးဘာလို့လဲဆိုတော့ဒီလိုမျိုးပေါ့เนาะဒီမိဘမဲ့ကလေးတွေအနေနဲ့ကိုခံစားရတယ်ဟိုပြီးကြရင်ဒီလိုမျိုးရာတီဥတုကူပြင်းတဲ့နေရာမှာပေါ့နော်ဒီလိုမျိုးဟိုဟင်းလင်းမြန်မာမျိုးအရာအတွက်ကြောင့်မလို့ပဲပေါ့သူတို့တွေဘလောက်ပူပြင်းလိမ့်မလဲပေါ့နော်ဒီမှာလည်းလက်စစ်မီးရမရတဲ့အတွက်ကြောင့်မလို့ညဆိုရင်မမောင်မမဲတဲ့နေရာမှာဖြစ်တဲ့အတွက်ကြောင့်မလို့သူတို့အစားကိုအရင်ကိုကျင်းစာဖြစ်ပါတယ်ဒီနေရာဆိုရင်မိုင်နာ89မိုင်နဲ့5ဖလုံးမှာရှိပါတယ်အဲ့တော့ဒီလူတန်းမှုနဲ့ပတ်သက်ပြီးတော့နိုင်ငံအနေနဲ့ဒီမိဘပြည်သူပြောချင်တာပေါ့နော်ဟိုဘော်ဒီစနေတနေ့ကနေမှာပဲဖြစ်ဒီဘော်ကလေးငယ်တွေကိုအဟာရပဲဖြစ်ဖြစ်ဒီလိုမျိုးပေါ့ចောင်းတုံးပစ္စည်းပဲဖြစ်ဖြစ်အိမ်မှာမလိုအပ်တဲ့စာအုပ်တွေဟိုဖတ်စာအုပ်တွေဒီစာအုပ်တွေပေါ့အဝတ်တွေလည်းလာယူလာလူပေးဖို့တခင်အနေနဲ့မိတ္တရက်ခံအပ်ပါတယ်ရှင်။တာ